ကောင်းတဲ့ဟာလေကျမတတိထားကြည့်မိတာဘက်ထရီကောင်းတယ်ဘက်ထရီလည်းကောင်းတယ်အားလည်းဝင်တယ်ချာဂျင်လည်းဝင်တယ်အားလေးလုံးတန်းနေတယ်ဒီလိုမျိုးအကြာကြီးဝင်တယ်အော်ကဲ၍ဟိုဥစားမကောင်းတိတ်မကောင်းတဲ့ဟာဆိုနှလုံးပဲခဏလေးဖွင့်လိုက်လေးလုံးတန်းတယ်ပြီးချက်ချင်းနှလုံးပဲပြန်ဖြစ်ပြီးတော့နှစ်နာရီပဲထွန်းလို့ရတယ်အဲ့လိုမျိုးလေးကွာဒါလေးလုံးတန်းတယ်လေးလုံးတန်းတယ်မနေ့က6ခွဲကနေကဖွင့်တာညာပဲ၈နာရီခွဲဆိုတော့၂နာရီကြော်ကြော်လောက်ထိလာတယ်သူဘက်ထရီကအဲ့တော့မပိတ်သေးဘူးဘက်ထရီက၅လုံးပါအကြီးပြတယ်ဆိုလာဟိုဒါပုံစံတူတွေအများကြီးရှိရလေဘက်ထရီမကောင်းတာဟုတ်လားလဲထည့်သွားရင်လည်းပိုးစားဖြစ်မှာပဲလေမခံတဲ့ဘက်ထရီကိုလာပြီးတော့သူတို့ယူလာပြီးလဲလိုက်လို့ရှိရင်မမီတို့ဟာလည်းဟိုဥစားဖြစ်မှာပဲလေသိရမလားခိုးပုံခိုးနည်းတွေအများကြီးရှိရလေဗမာပြည်ကကိုတချို့တွေကပြောရမယ်ဆိုတထေးတွေပဲဒါပေမဲ့သူကခိုးတဲ့ဗီဇကိုပါတဲ့အတွက်တခိုးပဲလက်ဆော့တက်တဲ့သူကလက်ဆော့တက်တာပဲလက်မဆော့တက်တဲ့သူကလက်မဆော့တော့ဘူးပဲညီကို2ယောက်တောင်မှနေအန်ကုံရဲ့ပါလဲဆိုတော့နားထောင်ညီအန်ကုံရဲ့2ဝင်းကွဲပေါ့သူအန်ကုံရဲ့အမေနဲ့သူ့ဟိုဘက်ကအဖေနဲ့အမောင်နှမဆိုတော့2ဝင်းကွဲမောင်ကြီးတွေမှာတော့မှတယောက်လက်ဆော့တယ်တူလာရင်အမမနဲ့အမတန်းပြောတာအရင်ကနေကမှားထားတာအဲ့ဒီလူလာရင်နဲ့ကြိထားတယ်တစ်ခုပြီးတစ်ခုယူယူွားတာတဲ့အိမ်နာတက်မယ်ဆိုပြီးဝင်သွားလိုက်အဲ့ဒါတွေ့ရလမ်းမှာတွေ့လိုက်လမ်းမှာတွေ့တဲ့ဟာသူဟိုဥစားလိုချင်တဲ့ဟာအကုန်မှန်းများတဲဝါမှဝါအိမ်နာသွားရလမ်းမှာအိမ်ထဲကဟာလက်ဆော့တဲ့လူကလက်ဆော့တာပဲလက်မဆော့တဲ့လူကလက်မဆော့တခိုးဗီဇပါတယ်သူကပါတာမဟုတ်ဘူးဗျာမဟုတ်ဘူးဗျာမဟုတ်ဘူးမဟုတ်ဘူးဗျာမဟုတ်ဘူးဗျာမဟုတ်ဘူးဗျာနားဖန်တာဘာကြောင့်သူလဲညပြတ်